မန္တလေးတိုင်းဒေသကြီးမှာလူဝင်မှုကြီးကြပ်ရေးနဲ့လူဆန္ဒရေးမြင့်ဝန်ကြီးဌာနတိုးချဲ့ဖွဲ့စည်းဖို့အတွက်ဇွန်လ22ရက်နေ့မှာမန္တလေးဒေသကြီးလွှတ်တော်ကအတည်ပြုခဲ့လို့သိရပါတယ်မန္တလေးဒေသကြီးလူဝင်မှုကြီးကြပ်ရေးနဲ့လူဆန္ဒအရင်းမြစ်ဝန်ကြီးဌာနတိုးချဲ့ဖွဲ့စည်းဖို့အတွက်တမရမအကြောင်းကြားလာသဖြင့်လွှတ်တော်မှဥပဒေအရအတည်ပြုခဲ့တာဖြစ်တယ်လို့သိရပါတယ်။ဝန်ကြီးဌာနအသစ်တိုးချဲ့ရခြင်းနဲ့ပတ်သက်ပြီးမန္တလေးဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကအခုလိုပြောပါတယ်။ပုံမှန်မြစ်လေးရှိတဲ့ကားငယ်၊ဘိုက်ကွဲကားငယ်၊ဘိုက်ခွန်ငယ်ဒီတစ်အရာလိုအပ်တယ်လို့ဝန်ကြီးဌာနများကိုဖွဲ့စည်းနိုင်ပြီးဝန်ကြီးကြီးတွေကတမရကိုလုပ်ပိုင်လို့ရှိတယ်။အဲ့တော့တမလာဒီဝင်ကြီးဌာနတိုးမယ်ဆိုတော့တော်တော်ကြောင်းကြတယ်တော်တော်အတီးပြုတ်ပြီးရင်ဝင်ကြီးခံပါတော့နော်ဟုတ်ပြီနော်အဲ့တော့တော်တော်ရဲ့နည်းဥပဒေအရဒီနေ့အတီးပြုတ်ပြလိုက်တယ်တို့ရဲ့ပုံမှန်46 49အရအတီးပြုတ်ပြီးသွားတယ်အဲ့တော့ဒီမှာမန္တလေးတိုင်းမှာဝင်ကြီးဌာနဒီတခုတိုးတယ်အဲ့တော့တခြားတိုင်းတွေပြည်နယ်တွေလည်းတိုးမှာမန္တလေးဒေသကြီးလူဝင်မှုကြီးကြပ်ရေးနဲ့လူဆန္ဒရေးမြစ်ဝင်ကြီးနေရာအတွက်လွှတ်တော်ကိုယ်စားလှယ်သုံးကိုရထားပြီးတမရယုံထံတင်ပြထားပြီးဖြစ်တယ်လို့သိရပါတယ်အဓိကခုနကကျွန်တော်ပြောသလိုလူသောအရင်းမြစ်ဌာနကပြည်ပြည်ပြင်းပေါ်လာစေတယ်။ပေါ်လာပြီးတော့လုပ်ငန်းဖြာခွေဖန်တီးရေးကိုပြည်သူဆောင်ရွက်ပေးနိုင်တယ်။နောက်လူမှုကြီးကြပ်ရေးရလည်းအဲကိုပြီးတော့နည်းနည်းလေးကြီးကြီးလာတဲ့အချိန်ရောက်လာပြီနော်။ဘလို့ဆိုတော့ကြာခင်နဲ့ကျွန်တော်တင်ပါတယ်တော်ရှင်း2020ဆိုကောင်းမဲ့ဒီကောက်ပဲကော်မရှင်အလုပ်ကြီးရရှိပါတယ်။ဒါတော့ PPC ကြီးလို့လည်းအခုကတော့နိုင်ငံလာရပိုင်ကိုပြုတ်ပါရအောင်။ဒီကောက်ပဲမှာ2020မှာမဲပေးခွင့်ရှိတဲ့သူမကြမ်းလို့မန္တလေးဒေသကြီးလူဝင်မှုကြီးကြပ်ရေးနဲ့လူဆန္ဒရေးမြင့်ဝန်ကြီးဌာနတိုးချဲ့ရခြင်းရွေးချယ်မှာအစိုးရရဲ့လက်ကျန်တန်တန်းမှာလူဆန္ဒရေးမြင့်ကိုတေချာကင်တွယ်ပြီးအလောက်ကင်ခွင့်လန်းဖန်တီးနိုင်ရေးအတွက်ပြုလုပ်ရခြင်းဖြစ်တယ်လို့သိရပါတယ်